ပြည်ဦးလွင်မြို့မှာတိုင်းစည်းကံလေယာဉ်မြေပြန်ရရေးဦးဆောင်လှုပ်ရှားနေတဲ့မတ်ဆုစုနွေကိုပုံမှန်ဆက်ရှင်နဲ့အမှုဖွင့်လိုက်ပါတယ်ဒီသတင်းကိုတော့ခွန်ဘသာကတင်ဆက်ပေးမှာပါရှင်ပြီးခဲ့တဲ့ဇွန်လ16ရက်နေ့ကပြည်ဦးလွင်မြို့မှာမတ်ဆုစုနွေနဲ့ဒူဒေသခံ1500လောက်ကလက်မြေပြန်လည်ရရှိရေးအတွက်လမ်းလျှောက်ဆန္ဒပြခဲ့ကြတာပါခွင့်ပြုချက်မရပဲလမ်းလျှောက်ဆန္ဒပြတဲ့အတွက်ဦးဆောင်သူမတ်ဆုစုနွေကိုဇွန်လ19ရက်နေ့ကပြည်ဦးလွင်မြို့နယ်ရဲမှူးကပုံမှန်ဆက်ရှင်နဲ့အမှုဖွင့်တရားစွဲဆိုလိုက်ပြီးရဲကအကြောင်းကြားစာပို့ထားလိုက်ပြီလို့သူရဲ့ခင်ပွန်းဖြစ်သူကပြောပါတယ်။မြို့နယ်ရဲမှူးရဲ့လက်မှတ်နဲ့ဟိုစာလာပို့တော့နော်သူတဲခုနေရောမှာစာလာပို့တယ်ရဲကံလာရောက်ဖြည့်ဆင်းမှုဆိုပြီးတော့သူ့ကိုခေါ်တဲ့ခါမှာသူကအကြောင်းပြလိုက်တာဒီပို့မဆက်ရှင်နဲ့သူ့ကိုအေးအေးယူဖမ်းဆီးမယ်ဆိုလို့ရှိရင်လာပြီးတော့အချိန်ကြီးလာဖမ်းလို့ရတယ်ဟိုတရားဝင်ပေါ့နော်ဖမ်းဝင်တိုင်းပါရီပါလာဖို့လိုတယ်ဆိုပြီးသူစောင့်နေတယ်ခေါ်တော့သူသွားကြမလို့ပေါ့နော်ရဲကခေါ်တော့မသွားပဲလေသူတဲရဲ့ရှိမှလည်းသူစောင့်နေအခုလက်ရှိတော့ပြင်ကျော်သူ့ကိုလာခေါ်တော့မရှိသေးလို့သိရတယ်ဒါလုံခဲ့တော့ခွန်းနဲ့တမားကျော်တော့ပါဘူးနော်အတင်းစီခံလျာမြေကိစ္စအမြန်ဆုံးဖြေရှင်းပေးရေးမိမဲ့ဆရာဆန်ဆန်အကျန်းဖက်ကျိုးတုတ်ရိုက်နေမှုကအမြန်ဆုံးအရေးယူဆောင်ရွက်ပေးရေးစတာတွေကိုတောင်းဆိုခဲ့ပြီးလမ်းလျှောက်ဆန္ဒပြခဲ့ကြတာပါ2008ဖွဲ့စည်းပုံမှာနိုင်ငံသားတိုင်းလှူလာစွာဆန္ဒထုတ်ဖော်ခွင့်ပေးထားပြီးဖြစ်ပေမဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုပြည်တက်ရေးဌာနလက်အောက်ခံ Yes ခန်းတွေကညှဉ်းချမ်းစွာစီတမ်းလက်လက်ခွင့်ဥပဒေကိုချိုးဖောက်မှုပုံမှန်ဆက်ရှိနဲ့ဖမ်းဆီးအရေးယူထောင်ချမှုတွေမကြာခဏရှိနေပါတယ်တို့တော်မှာဆန္ဒထုတ်ဖော်ဖို့ခွင့်ပြုချက်ယူစရာမလိုဘူးဆိုတဲ့ငိမ့်စုစီဥပဒေအတိအကျအတိပြုထားပြီးဖြစ်ပေမဲ့တမတလက်မရေးထိုးပြီးမှအသက်ဝင်မှဖြစ်ပါတယ်ကျွန်တော်ခွန်ဘတ်ပါ